စပင်းပုံစံရယ်နောက်ပြီးတော့ခန္ဓာကိုယ်အချိုးစားအရင်ပိန်လွန်ဝလွန်တာမျိုးမဖြစ်တဲ့မဖြစ်အောင်ပြုစားရမှာပေါ့နော်ပြီးတော့တတိယချက်ကတော့အဝတ်အစားပေါ့အဲ၃ခုလိုအပ်မယ်လို့ထင်ပါတယ်ဘယ်စိတ်ပံတော့မျက်နာပဲပေါ့ပုံမှန်အားလို့ရှိရင်ဘောလုံးကန်တယ်နောက်အိမ်မှာဆိုရင်ဘောက်စင်ထိုးတယ်ခရာတီးကစားပါတယ်ကျွန်တော်ယူဆထားတာပေါ့လေယောက်ျားပိသားမှုအဲယောက်ျားပိသားတတိရှိမှုကဆွေးဆောင်မှုရှိမှလို့ထင်ပါတယ်မတူတော့မိမှာဒီမှာကြီးစားတာပေးဘူးလားဆိုတော့ကြီးစားတာတော့မပေးဘူးဗျာအဲ့လိုကျွန်တော်ကငငယ်ကကြီးစားတော့ထားဘူးတယ်ကြီးစားတာပေးရတာတတိမရှိဘူးအဲ့လိုမျိုးကြောက်တယ်လို့ထင်တယ်လေကိုကဘောအဲ့ဒါကြောင့်ကြီးစားစကားပဲအဲ့လိုမျက်နှာချင်းဆိုင်တွေ့ပြီးတော့ပဲအမြဲတမ်းပြောပြချင်ဘလိုမိတ်ကလေး crash ဖြစ်လဲဆိုတော့ဟိုအဲ့တော့အချစ်တွေပါအဲ့လိုမျိုးအရင်ကြီးမသိဘူးလေတကယ်ချင်းနေကြားထဲမှာလို့ထင်ပေါ်တဲ့မိတ်ကလေးမျိုးတွေအပြင်မျက်လုံးထဲမှာလှတဲ့ထင်းတဲ့ main ကလေးမျိုးတွေပေါ့အဲ့လိုမျိုးတွေဆိုရင် crash ဖြစ်ပါတယ်ဒီကော်မလေးတယောက်ကိုအဲ့လိုမျိုးပေါ့ငငယ်တော့အတွေ့အကြုံလည်းမရှိဘူးလေအဲ့သူ့ကိုအဲ့လိုဖုန်းဆက်ပြီးတော့ရည်သားစကားပြောနေတာပေါ့ဖုန်းနံပါတ်တောင်းတာကိုကစိတ်ထဲမှာလည်းတွေးထားတာလို့ main ကလေးတယောက်နဲ့တွေးလို့ရှင်တတိရှိရှိနဲ့အဲ့လိုသူ့မျက်နှာကိုမျက်နှာချင်းဆိုင်ပြီးတော့မှမေးမှာပေါ့အဲ့လိုမျိုးတွေးထားတာတွေးထားတော့အတွေ့အကြုံလည်းမရှိဘူးမရှိတော့သွားတောင်းတော့လူကဟိုတစ်ခုလုံးထူပူပြီးတော့အမအမလို့ခေါ်ပြီးဟိုကကြံကြီးတော့ဘာပြောလို့ပြောမှမသိဘူးအဲ့ဒါခေါင်းကုတ်ပြီးတော့လှည့်ထွက်သွားမှာအဲ့လိုအဲ့လိုမျိုးတော့ရှက်တော့ရှက်ဘူးလေဖောက်ပြန်သွားမှာကျွန်တော်မတွေးဖြစ်ဘူးဘာလို့လဲဆိုတော့ကျွန်တော်တကယ်ချစ်ရတဲ့မိန်းကလေးကျွန်တော်မြန်နိုးတဲ့မိန်းကလေးပေါ့ကျွန်တော်လက်ထက်တဲ့မိန်းကလေးဒီအဲ့လိုမဖြစ်တဲ့လူကိုကျွန်တော်တန်းနိုင်ဆုံးရှာယူထားပါတယ်ကျွန်တော်မတွေးဖြစ်သေးပါဘူးဟုတ်ချစ်ဆိုတဲ့အရာကျွန်တော်ခံယူထားတာကတော့ကျွန်တော်ချစ်တဲ့လူနဲ့ကျွန်တော်နဲ့တဘောလုံးကောင်းတူဆိုပဲပေါ့ကျွန်တော်ပျော်ရှင်စရာကြီးလည်းရှိမယ်ဝမ်းနည်းစရာကြီးလည်းရှိမယ်ပြီးတော့ဘဝမှာရှုံးနိမ့်မှုတွေကြုံရမယ်အောင်မြင်မှုတွေကြုံရမယ်အတူတူမျှဝေခံစားပြီးတော့ကျွန်တော်လက်တွဲမဖြုတ်တဲ့ရိုးမြေကြပေါင်းနိုင်တဲ့အရာကိုအချက်လို့ကျွန်တော်သတ်မှတ်ထားပါတယ်လက်တလို့ကျွန်တော်နားထောင်ပြတာ modern rock တွေနားထောင်ပြတာများပါတယ်ဟုတ်ဒီလက်တလို့မှာစီးပွားရေးကိစ္စနဲ့ရောအဲ့လိုအပြင်းပြည့်ရော black canyon ဒီဆီယာဆန်လန်းတွေက black canyon မှာခဏခဏတပတ်တစ်ခါလောက်ထိုင်မြင်နေပါတယ်ဟုတ်ကျွန်တော်တလောကဟိုအိမ်မှာလဝိအကလေးတခုဝယ်ထားတယ်ဗျအဲ့ဒါလေးရဲ့တော့အခုဘောလုံးလေးတစ်လုံးဝယ်ထားအဲ့ဒါလေးနှစ်ခုတော့သဘောချနေတယ်ထင်တာဗျာနိုဖိုင်ဘာကျွန်တော် Facebook ထဲဝင်တာဗျာဒါမှမဟုတ်လေဟိုဟိုတယောက် Facebook ပေါ့စိုးနန္ဒာကျော် Facebook ထဲဝင်ကြည့်ဖြစ်တာများတယ်